Realme 7i, 64 megapixel power master, Realme smartphone. Dare to leap.ပြောင်းသူကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီအနေနဲ့အနိုင်ရထားတဲ့အနေရီကိုစလေ200နီးပါးကိုရွေးကောက်ပွဲကန့်ကွက်လို့တင်သွင်းထားတယ်လို့ပါတီရဲ့ပြောရေးဆိုခွင့်ရှိသူကဒီကနေ့ဒီဇင်ဘာလ28ရက်နေ့မှာပြောဆိုလိုက်ပါတယ်။ကျမတို့200နီးပါးတော့ရှိမှရှင့်ဟုတ်ကဲ့အမှုပေါင်း200နီးပါးရှိဟုတ်ကဲ့ကျမတို့ USDP ဘက်ကနေပြီးကန့်ကွက်လို့တင်သွင်းတဲ့အမှုပေါင်း200နီးပါးပေါ့နော်200တော့မကျော်ပါဘူးဟုတ်ကဲ့ NLD ပဲအများဆုံးဖြစ်ပါတယ် NLD ပါတီပဲပေါ့နော်ဟုတ်တခြားပါတီတော့မရှိသလောက်ပါပဲပြည်ခိုင်ဖြိုးအနေနဲ့အရှုံးကိုလက်မခံတာမဟုတ်ပဲအခုရွေးကောက်ပွဲဟာမဲစင်အမာအယွင်းနေတရားမဲ့ပြုကျင့်မှုတွေခတိုင်းထက်စိုးစိုးရွာရွာဖြစ်ခဲ့တာကြောင့်တက်တဲ့အထောက်အထားတွေနဲ့အခုလိုကန့်ကွက်လို့တင်သွင်းရတာဖြစ်တယ်လို့လည်းဆိုပါတယ်ကျွန်တော်တို့ကအရှုံးကိုလက်မခံတာမဟုတ်ဘူးရှင်အရှုံးကိုလက်မခံတာမဟုတ်ဘူးကျွန်တော်တို့ဒီ2020ရဲ့ဖြစ်သွားခဲ့တဲ့ပေါ့နော်ဒါမဲစင်အမာအယွင်းနေပေါ့နော်ဟိုခါလိုက်ရွေးကောက်ပွဲတွေတက်ကိုဆွဆွဝဝတွေဖြစ်ခဲ့တယ်ပေါ့နော်။ဒါတရားမဲ့ပြုကျင့်မှုတွေလည်းခါလိုက်ရွေးကောက်ပွဲတွေဆွဆွဝဝတွေဖြစ်ခဲ့တယ်။ဒါကြောင့်မလို့ဒီဟာတွေကကျမတို့ရဲ့ now next generation ကျမတို့ရဲ့ now မျိုးဆက်တစ်တွေမှာဒီဒီမိုကရေစီယဉ်ကျေးမှုအတင်းကုတ်မခံနိုင်လို့ပေါ့နော်။ဒါတွေကိုကျမတို့ဒီအရှုံးကိုလက်ခံတယ်။ပြည်ခိုင်ပြိုးပါတီဘက်ကကန့်ကွက်လို့တင်သွင်းထားတဲ့အထက်မှာ NLD ဘက်ကနေအနိုင်ရထားတဲ့လက်ရှိပဲခူးတိုင်းဝန်ကြီးချုပ်ဦးဝင်းသိန်းအပါအဝင် AR တိုင်းမန္တလေးတိုင်းတနင်္သာရီတိုင်းကင်းပြည်နယ်နဲ့ရှမ်းပြည်နယ်တို့က NLD အနိုင်ရထားတဲ့မဲဆန္ဒနယ်တို့ပါဝင်တယ်လို့သိရပါဗျ။ရွေးကောက်ပွဲရလက်ကြညာပြီး45ရက်အတွင်းမှာရွေးကောက်ပွဲကန့်ကွက်လို့တင်သွင်းရတာဖြစ်ပါတယ်။ရွေးကောက်ပွဲကန့်ကွက်လို့တစ်ဆောင်အတွက်ငွေကျပ်5သိန်းပေးသွင်းရတာဖြစ်တဲ့အတွက်ပြည်ခိုင်ဖြိုးအနေနဲ့ငွေကျပ်3000လောက်ကုန်ကျမှာဖြစ်ပါတယ်ခင်ဗျ။